ရှောပရိတာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ဖျက်ပြပေးသွားခြင်းတဲ့စာအုပ်လေးကတော့ဆရာကြီးဒေါက်တာတက်လွေရေးသားထားတဲ့လွမ်းဖွဲ့တွေပေါ်ပါတဲ့ဒူရောမြေဆိုတဲ့စာအုပ်လေးရဲ့အပိုင်း channel ကိုဖျက်ပြပေးသွားပါမယ်။ရှောမျိုးကြောင့်ကြီးရှင်ချစ်စီတီတော်ရှောမျိုးကြောင့်ကြီးရှင်ချစ်စီတီတော်တမိန်စာအုပ်ကိုတမိန်ပြုစုရေးဖွဲ့ရေးအဖွဲ့တွင်ပါဝင်ကြသောပုဂ္ဂိုလ်များမှာ1ဦးတီလာစာရနဲ့ရေးရွာ2ဦးတိတ်ထိဝရ4ရွာဦးသူဇနီတကြောက်ပြင်းရွာဦးမဲကြီးကြောက်ထုရွာတို့၄ဦးမှာသူတေသနာပြုလေ့လာပြီး1336ခုနှစ်တွင်စတင်လေ့လာရေးသားမှတ်တမ်းတင်ခဲ့ရာ1345ခုနှစ်တွင်စာအုပ်အဖြစ်ထုတ်ဝေနိုင်ခဲ့ပါသည်ထိုစာအုပ်တွင်ဖော်ပြချက်အရာရော့ဒေတာတွင် 1. မူတော်ကိုစု 2. ကြောက်ကြီးကိုလုံး 3. တိကြီးကိုပင် 4. လေကြီးကိုကွင် 5. နှက်ကြီးလေးပါတို့သည်ထင်ရှားရှိပေ၏ထိုအကြောင်းအရာများကို1922ခုနှစ်တွင်ရေးသားထုတ်ဝေခဲ့သောပခုတ်ကူခရိုင်ဂဇက်တီယာစာအုပ်တွင်လည်းအင်္ဂလိပ်ဘာသာဖြင့်ရေးသားဖော်ပြထားသည်ကိုဖတ်ခဲ့ရသည်။မူရော့ကိုစုတီရှိယာဒေတာများမှာ1မြို့ပေါက်ရွာတိတ်သိမ့်ဖျား2ရောကြာခတ်မြို့ကြောင်းချင်းရှစ်ချင်းဖျား3ချင်းတောင်အန်ဖျား4ကန်ချောင်းရွာတန်တန်ဖျား5. လောင်ရှိရွာတိန်ကျင်ဖျား6. ပကံခရင်အကြေကိုရွာအလိုတော်ပေါက်ဖျား9. ပေါက်မြို့နယ်ရင်းမာရွာရွှေမှုတော်ရွှေပေါင်းလောင်10. မြိုင်မြို့နယ်ဘဟင်းရွာရွှေဘဟင်းဖျား9. ဒီလင်းတရခါရွာရွှေကွန်းအုပ်ဖျားကြောက်ပါတော်ရွာကြီးကိုရွာမှာ1ကြောက်ကရွာပေါင်မြို့နယ်2ကြောက်ခွက်ရွာပေါင်မြို့နယ်3ကြောက်မစင်ရွာပေါင်မြို့နယ်4ကြောက်ထုရွာ5ကြောက်စီရွာ6ကြောက်ဆွဲရွာ9ကြောက်အိုးရွာ10ကြောက်ထရင်ရွာ9ကြောက်ခရင်ရွာတိတ်ကြီးကိုပင်တိပင်အမည်ရှိရွာကြီးကိုရွာမှာ1ပေါက်ရွာ2ရင်းမာရွာ3ပြင်းချောင်းရွာ4ညောင်ဝင်းရွာ5. ပိုင်နေရွာ 6. ရှာလာရွာ 9. အုံနေရွာ 10. လက်ပံရွာ 9. ကျွန်းကျန်းရင်ရာလဲကြီးကိုကွင်းလဲပါတော်ကျင်းရွာ 1. လဲရရွာ 2. လဲအုံရွာ 3. လဲမရွာ 4. လဲရင်ရွာ 5. လဲဘောရွာ 6. လဲဒီရွာ 9. လဲလန်းရွာ 10. လဲတော်ရွာ 9. လဲဦးရွာနှက်ကြီးလေးပါ1နှက်ရဲရာရှိခန့်ထိုနှက်ကြီးဘုံမင်းကြီးဟုခေါ်2ပိန်နေရွာရှိမအောနှက်ကြီး3တေးရွာရှိကြောက်ခရင်နှက်ကြီး4ချင်းတောင်ရှိကံပြုံနှက်ကြီးဤသူတို့မှာရှေးရခါကကြောက်ခမ်းမြို့နယ်ဤနန်းနမိတ်အတွင်မှာမှတ်သားဖွဲ့ရများဖြစ်ပါ၏အချို့ကျေးရွာများမှာပေါင်မြို့နယ်နဲ့မြိုင်မြို့နယ်စိတ်ဖြူမြို့နယ်တို့တွင်ပါဝင်နေပါသည်ကျောင်းကြီးရှင်ချစ်စီတီကျောင်းကြီးရှင်ချစ်စီတီကိုကျောက်ထုလင်းပြန်ကွင်းအသိကြီးအနီး၌ဖူးတွေ့နိုင်ပါသည်နေ့စဉ်တကူလာပြည့်နေ့တွင်ဆွမ်းတော်ကြီးလောင်ပွဲကျင်းပါပါသည်ရောဖျားပွဲဟုနာမည်ကြီးလာပါသည်ရောဒလီကိုလေးလာလွေးလာလိုသူများသည်ရောဖျားပွဲသို့မြောက်ရောက်အောင်တွားရောက်လေးလာသင်ပါသည်ကြောင်းကြီးရှင်ချစ်စီတီသည်မူတော်ကိုစုအပအဝင်ဖြစ်ပါသည်ကြောင်းကြီးရှင်ချစ်ဆိုသည်မှာကြောင်းကြီးရှင်ချစ်ဟူသောစကားလုံးမှဆင်းသက်လာသည်ဟုတချို့ကဆိုကြပါသည်တချို့ကလည်းထိုစီတူအနည်းရှိရှေးကြောင်းကြီးမှာရှင်သာမဏေလေးတစ်ပါးသည်ချစ်ခင်ကြီးညိုစွာဖြင့်နေ့စဉ်ဆွမ်းရည်ချမ်းကက်လူခဲ့သောစီတီဖြစ်၍ကြောင်းကြီးရှင်ချစ်ရှေးကြောင်းကြီးမှာတာမဏေလေးချစ်သောစီတီဟုခေါ်ဆိုကြောင်းရေးသားခဲ့ကြသည်ကြောင်ကြီးရှင်ချေဟူသောအဆိုတွင်အလောင်းစီသူမင်းကြီးသည်ရောမြို့ဒေသကိုရောက်ရှိလာသည်မင်းကြီး၏အနီးမှကြောင်ကြီးတကောင်သည်ဖြတ်ပြေးပြီးတောတွင်သို့ဝင်ရောက်သွားသည်ထူဆန်းသည့်ဖြင့်မုမတ်များကရှောက်ဖွေကြသည်ခြုံနှင့်ပိတ်ပေါင်းများအကြားစီဒီငယ်လေးတစ်စုဤအောက်ခြေတွင်ဝဲနေသောကြောင်ကြီးတကောင်ကိုတွေ့မြင်ရသည်တမားဖြူတမားညို့တို့
ကျောင်းကြီးရှင်ချက်စီဒီကိုကျောက်ထုတ်ရင်မင်းကြီးကမင်းမြန်သည်ဤစီရီငယ်သည်တိရိဓမ္မတော်ကမင်းကြီး၏ကောင်းမှုမူတော်စီရီတဆူဖြစ်သည်ဟုပညာရှိများကရှောက်ထားကြသည်အလောင်းစီသူမင်းကြီးသည်ထိုစီရီငယ်ကိုချုံငုံပြီးစီရီကြီးတဆူတည်ထားခဲ့၏ ထိုစီဒီကိုအလောင်းစီသူမင်းကြီးကကျောင်းကြီးကိုချစ်သဖြင့်ကျောင်းကြီးရှင်ချေဟုတမောက်ခဲ့ပါသည်ယခုအခါကျောင်းကြီးရှင်ချေဟုအမည်တွင်နေကြသည်ဟုဖခင်သမိုင်းမှာဆိုခဲ့သည်ထိုစီဒီပေါ်မြောက်ဖြာတွင်ရှေးကြသောခေါလောင်းကြီးတစ်လုံးကိုဆိုင်းရည်သူကိုယ်တိုင်တွင်မြင်ခဲ့ရသည်ထိုခေါလောင်းပေါ်မှာရေးထိုးထားသောစာတန်းနှင့်ရေးသားပုံရေးသားနီးလက်ရည်အစွဲအငင်တို့ကိုလှိလာရခြင်းအပြင် ညောင်ရန်ခမလူရန်ခေတော်ကောင်းလောင်းဟုယူဆရပါသည်ကောင်းလောင်းစာအပြည့်အစုံမှာဇီယန်တဏမလန်ပတ္တကဟုပြက်ပမေတာဤကံပါ၌ထူးစွာမတာတုံးလူဖြာဤထင်းရှားမွေတော်တကောပေါ်၍နှိုးစော်တကြနှမြချီမျောတရာပေါ်၏ ထအောင်ကြောင်မောင်းကောင်းလောင်းလူတာခန်းစားစွာကဟေတာတိလောတာသနာတော်ထောင်ပေါ်ကိုစေစံကယ်လေးခုယတုကြည်မွန်တာတပေါင်းလာ၌ပြေပြေဝမန်စွာထိုနေတာကိုတိတာနှမြမတော်အပြင်ထင်းရှားကြော်စောပြောတိလက်တပကမိုးတို့ရွာ၍တရာရှိဖက်ကဲစီတော်ငါတို့ပြုတဲ့ကောင်းမှုကြီးစွာဒုလူတာလေ တဒနာငါးထောင်မြဲစီတော်တိမြဲမန်စွာဒုလူတာကိုဒေဝနတ်များမိုးတကြနှင့်ထက်ဖြားပြမလူရွာလူမင်းများချင်းတတဝရပါလိစီအမြဝေဤမြေကြီးဝတုံတည်တည်တည်အမှုတည်စီတော်ဟုစာရန်တွင်ဖန်ရှုရပါ၏ကျောက်ထုရွာမှစာရေးသူဤမိတ်စေအထက်တံမြကျောင်းဆရာကြီးကိုကျော်ရကတော့ တာသနာပေါ်ထောင်ပေါ်ကိုစေစွမ်းကယ်လေးခုကိုတာသနာတကရဲ့1094ခုအတိတ်ပဲဖွင့်ပါ၏။သို့သောမဟုတ်နိုင်မှာပကံပြည်တွင်ကျန်စစ်မင်းသားသည်ကျန်စစ်သားသည်တာသနာတကရဲ့1628ခုနှစ် AD1084လေးခုနှစ်တွင်နန်းတန်သည်မြမစာပေသည့်ကျန်စစ်သားခင်မှာစပြီးပေါ်ပေါက်ခဲ့ရပါသည်။ ကျန်းစစ်တာခိမပင်ကျောက်စာများကိုမြန်မာစာဖြင့်ရေးထိုးခြင်းမရှိမွန်စာပေဖြင့်သာရေးထိုးခဲ့ကြသည်အလောင်းစီသူမင်းလက်ထက်တွင်လည်းကျောက်စာများကိုပါဠိဘာသာမွန်နှင့်ပါဠိတွဲဖက်ရေးသားခဲ့ကြသည်မြန်မာစာဟုပြပြပြပေါ်ပေါက်လာခဲ့ခြင်းမှာနရပတိစီသူမင်းလက်ထက်တွင် AD1184ခုနှစ်နောက်ပိုင်းမှသာဖြစ်ပါသည်သာသနာတက္ကရာ1094ခုနှစ်တွင်မြန်မာစာပေမပေါ်ပေါက်သေးပါ ရေးသားသောစာသားမှလည်းလေးလုံးဆက်ကပြအရေးအသာဖြစ်ပါသည်မြမစာပေအဆင့်အတန်းမြင့်နေပြီးထို့ကြောင့်1094ခုနှစ်ညောင်ရန်ခေဟုယူဆရပါသည်တာသနာတက္ကရာတွင်တာသနာတက္ကရာသည်ကောစာတက္ကရာကို1102ပေါင်းပြီးရေးတွက်ရပါသည်ညောင်ရန်ခေကို ပြေးနောင်မင်းတရားကြီး၏တားအငယ်ညောင်ရဲမျိုးစားညောင်ရဲမင်းသားက959ခုနှစ်တွင်စတင်တည်ထောင်ခဲ့ပြီး1913ခုနှစ်ဟန်တော်ရီမင်းလက်ထက်တွင်ပြတ်တုံခဲ့ရသည်ညောင်ရန်ခက်တွင်ထင်ရှားသောရှင်ဘီရင်များမှအနောက်ဘက်လွန်မင်းကြီးနှင့်တာလွန်မင်းကြီးတို့ဖြစ်ပါသည်ရောမြို့တူမြောင်ကြီးကိုတက္ကရဲ့ကောစာ1392တွင်စောပွားမင်း စောပါမင်းကျော်သူကတူဖို့ဖောက်ခဲ့သည်ဟုမတန်များကဆိုသည်ဖြင့်မင်းကျော်သူ၏နောက်ပိုင်းခေစောပါများလက်ထက်တွင်လူတန်းခက်သောခေါလောင်ကြီးဖြစ်ပေမည်မိတို့ပင်ဆိုပါစေခေါလောင်ကြီးသည်ကျောင်းကြီးရှင်ချက်ဖရာအထံ၎င်းယောဒိတာအထံ၎င်းအခိုင်မာသောသမိုင်းဝင်ပြည်စည်းတစ်ခုဖြစ်ပါသည်တကူကြည်လာပါ၏ထိုခေတ်ကမြမစာပေကိုလည်းတစိတစောင်းလှိလခွင့်ရရှိပါသည် ကျောက်ထုမြို့အနီးမှာတူမြောင်ကြီးကိုတရောင်36ခုနှစ်တွင်မင်းကျော်သူကဖောက်လုပ်ခဲ့ကြောင်းမှတ်တမ်းတွင်ရေးသားခဲ့သည်ထိုရောမြောင်ကြီး၏ခြေစူးကြောင့်ကျောက်ထုဒေသတွင်မိုးရေကိုမျှော်ယံမလို့မြောင်ရေဖြင့်စပါးစိတ်ပြုတ်ခဲ့ကြရ၏စပါးတစ်နေ့လျင်တင်း၄000ထောင်ထွက်သည်ဆိုဤမြောင်ရေတောက်သောကြီးရွာများမှာပြင်လဲရွာ၊ကန်ကြီးရွာ၊ရင်ရေရွာ၊ရောမြို့
Chao Yua, Naye Yua, Chao Tu Yua, Doklan Yua, Gongbo Yua, Chao Pin Yua, Nalan Yua, Taye Chin Yua, Jia Bang, Sedong Yua, Jia Bang, Sede Yua, Say Yi Tao Pin, Say Bu Nan Keta Pin, Chao Tu De Dari, Wenza Zaba Pulo Zikedi, Jizu Jima Lava Yi. Shori Dama, Boda Chiroya. Boda Chiroya Sudima, Goramamia Sapia e Pitosi, Boamiam Hopa, Yojaga, Yojamia do e, Nebina, Togodogo, Popiato, Lacanado, Aquamiata Pibadi, Goramamia Sapia, along Paro Movie, Nayam Yato Nidri, along Domintago, Gonsa Hicho Bibi, Awain and Daro Pi, Papiandi. Packing the daughter naming GD, Pinyashi Bonamiago, Sinkobi, Taro e, Taro le e, Lacanamiago, Sensi GD Bona diashi out dogo, Sesia, Bona quane out doga, Lemiago, Taubiabi, Hogging toke daddy. Ashiminji e, Taroma, Sacha Minji Dolaga, Buddha Piashi Dolaga, Pier like me who Hogging toke daddy, Dodo. Gonanya amune pito, Dodata amy she, Bonaga mu Naqua mahota Piazin say, Egan Pimmy, Pimme Pia, who ye ever went hoja candy. Sajawari, Menji e, Bondo dibi, Minta e, Chiroya night bowing the pea. Sajamin te, Bumo talenti, who a tea a jar hoja name bidi. Toja, Boda laulia, Minta ligo, Loga e, a josi wago, alone so busy the pea. Lady ta, who a me big heady. Pia Chiroya, go great moody. Boda bata win and emia along the kisa kejadi. Yamananga, Maguide, Mimbu, Sadu de Tashi. Mansa doyadi, Atinsha son piti, Saye dudi, Boda Chiroya lila mugo, Nanem ya bulo kedi, Tanangalo de ta ana abda, Chiroya bound the yajogo, Shabwe lila kedi. Saye du lila yi, Quecha di keyato, Chiroya miago, Pagan ke bonsen, Iwa ke bonsen, Gombong ke bonsen, Hirana bong ke bonsen lo piti. E a jango, a je chevi, mi daroba. Shorty daddy, Buddha Chiroyago, can go mu e miaupe, Naman can aquashi. You are dream, the sooner, oh no, you are, tap on city, a win. Tap on city, win a dream, and now down penny, dream, dreaming, pumoyadi, to Chiroya, Nasus alone, di, Yabe Chiroya, Bonsam Yapijadi. Man, she's a dog, a tenant on Chiroya, Nasus alone, di. Pepe Chiroya Bonsam Yap Chitadi, Chiroya Ri, Selekana, Dia Shikwet Bashilia Chema Audi, Lema Gotabi, Yita Tulo Jadi, Yitra Yari, Lema Matsabi, Yitra Yadi, Yori Dadi, Buddha Buddha Piashi, Little Doma Sabi, Badadana, Dadana Trangaya, Dita Pidipi, Buddha Go, Utaita, Ukang Taima Tabi, Hirana Dombago, Gugwe. Shiko go gwe jazi ya, yori tane, semento, boda chiso, chiroya, tesu, chita go gwe ya, sae duma, senda shikedi, tango ya goze kunema sabi, yi yue te badi. Tango ya goze go kune dwin, sae dudi, boda chiroya, tesu go, boda dong tane, di tra go gwe ya, alu can ke badi, natanda kune dwin, opa alu, shimya si yema. Along with Mia Lakan Yashi Kebadi, De Doctor Udali, Uniwi, Uki Mauli, Uja Wendo Tema, Jet the Daisy, Ne Uki Maui, Eari Company Ma, Nate Uzo Wene Apoetema, Nate Uma Mountain, Dito Uzi Tanamu, Gango, Donta Udebit Tema, Donta Udan Winchu, Donta Dozen San Saint Say, Bako Gumyo, Donta Udense, Manali Sibo like Bako Gumyo, don't thou? Uga, Udentro, Uzani, Susuba Nate Susuba, Gode, Goda the Mak Conate. We jet, said the Yashito Aka, Boda Chiroya, the Sugo, Manali Mune, Tulo Yan, and Nabadi.
ပုရတ်ချီရောယာပုံစံမှာမြန်မာပြည်ရှိအောက်တော်ယာပုံစံတရားကျော်ကိုမိပြီးအသင့်ဆုံးအတော်ဆုံးအတော်ဆုံးပုံစံဖြစ်အောင်အကျင့်အကျင့်ပုံစံရေးဆွဲကြပါသည်အဓိကပုံစံထုတ်ပေးသူမှာသူတည်တည်ပညာရှင်တန်ပါဝတီဦးဝင်းမောင်နဲ့သူတည်တည်ပညာရှင်ဆရာဝန်တေမောင်ကြီးတို့ဖြစ်ကြပါသည် မူလာမာယူထားသောခြေတော်ရပုံစံကိုတန်ပါဝတီဦးဝင်းမောင်ကကြောက်စိတ်စရာတန်းတွားရောက်စစ်ဆေးပြီးဟာမိဟဲ့ခြေတော်ရကငါးပေတုံးပေကြောက်ပြမှာထုလုပ်ထားတဲ့ထုလုပ်ထားတော့ပုံစံမကြဘူးမားနေတယ်ဒေါက်တာတက်လွင်ဆိုတာစာရေးဆရာငါတို့နဲ့တွဲပြီးခြေတော်ရတွေကိုလေ့လာနေသူဖြစ်တယ်မင်းထုလုပ်ထားတဲ့ခြေတော်ရကိုလက်ခံမှာမဟုတ်ဘူးကြောက်တာလဲညက်နေ ဟောဒီကြောင့်ပြကိုထူပါဟောဒီမှာဟောဒီပုံစံမှာဟူ၍ကြောက်စိတ်ဖျားကိုမှာခဲ့ရသည်ကြောက်စိတ်ဆရာကိုမှာခဲ့ရသည်ထို့နောက်လက်ခနဲ့တန်ဖိုးကြချင်သလောက်ကြပါစီဆရာမပေးရင်ငါပေးမယ်ကွာဒီတိမ့်တာထူဆိုပြီးကူညီခဲ့ပါသည်ဒေါက်တာတီမောင်ကြီးစာရေးဆရာဆရာဝန်တီမောင်ကြီးကလည်းတရားရှိခွက်ကိုဆက်စီးပြီးအင်္ဂလိပ်ဘာသာသို့ပြန်ဆိုပေးခဲ့ပါသည် ချီရောရတရားရှိခွက်ကိုအင်္ဂလိပ်မြန်မာနှစ်ဘာသာဖြင့်အတိတ်ပင်ဖော်ပြပြီးစနေကြသောချီရောရတစုကိုစတင်စကြင်ကြအကောင်စာဖြင့်ထုလုပ်ပုံထုလုပ်၍ပုံတော်ထိပ်ပလဲကံကိုလမ်းပေါ်တွင်၂၀၂၂ခုနှစ်နိုဝင်ဘာလတွင်တည်ထားပူဇော်ခဲ့ပါသည်တွားရောက်ဖူးမြော်တင်ကြပါ၏စာရေးသူ၏ကိုပိုင်ငွေချက် 4 သိန်းနဲ့တခြားအလူငွေချက်16 သိန်းခန့်စစ်ချောက်သိန်းခန့်ကုန်ကြခဲ့ပါသည်ပယံလုံရန်ရေတစီကို1900ပေးပြီးတိစောက်ခဲ့ရသည်ဖုံးဆိုးကျင်ရွာကျယူးရွာဇံမွေးရွာလေဓမ္မရွာတို့မှရွာသားများနှင့်ဆရာတော်ဦးဩဘာသာ၏အကူအညီဖြင့်လှူအားဒါနများကူညီပေးခဲ့ပါသည် ပြည်လဲမြေအုပ်တေတို့ကိုလည်းပခုတ်ကူမှတည်ယူခဲ့ရပါသည်ပုံတော်ထိပ်ပလဲခံကောလမ်းပေါ်မှာဗုဒ္ဓခြေတော်ရာသည်ပကံခေပုံစံလောကနန္ဒခြေတော်ရာပကံရှေဟောင်းပြတဲ့အတွင်ပုံစံကိုမိပြီးထုလုပ်ခဲ့ပါသည်ရန်ကုန်မြို့ချောက်ထက်ကြီးဘုရားမှပုံစံဖြစ်ပါသည်လောကနန္ဒဘုရားမှခြေတော်ရာအဘအဝင်ရွှေစည်းကုံဘုရားမှခြေတော်ရာတို့တွင်နေမင်းကိုမြေရုပ်ဖြင့်ဖော်ပြထားပါသည် ကောင်းမောင်ခေတွင်ထူသောခြေတော်ရများတွင်နေမင်းကိုဒေါမင်းဖြင့်ထူလုပ်ဒေါမင်းဖြင့်ထူလုပ်ကြသည်စာရေးသူကလည်းရှေးပုံစံနှင့်ကွဲပြားစီရန်နေမင်းကိုဦးဒေါမင်းဖြင့်ပြုလုပ်ထားပါသည်ပိရကတ်တော်တွင်လကိုယုံယုံဖြင့်ဖော်ထားတော်လဲနေကိုဒေါယုံဖြင့်ဖော်ပြကြခြင်းကိုဘယ်တရားတော်ပိရကတ်တွင် ပါဝင်ပါတယ်ဟုမန်လေဆရာတော်ကြီးကမိကွန်းတော်ရဆရာတော်ကြီးအားမိခဲ့ပါသည်မိကွန်းတော်ရဆရာတော်ကြီးကဖြေချရာတွင်မြေတိကျန်းကန်တွင်မှနေကိုတောင်းရုပ်ဖြင့်ပြုလုပ်ရမည်ဟုအဆိုမရှိပါဟုဖြေချခဲ့ပါသည်မူရင်းစာသားအတိုင်းအောက်မှာဖော်ပြလိုက်ပါသည်မန်လေဆရာတော်ဤအမိငွေစန္ဒာရုံကိုရေးလာ ဟိုရှိကဇတ်တော်မှာကျန်နိပန်လာတို့အစဉ်အမြင်ဟာမို့ထင်ရှားပသည့်အရာကပါလုံးမော်ကွန်းရွှေပိုင်မှန်နေဝင်းရဲ့တူရကန်၌ဘေပူရာနိဘေဆာဟောင်းကတောင်းယုတ်ရှိညွန်းဟုမိသည်မော်ကွန်းတော်ရဆရာတော်ကြီး၏အဖြစ်လာပိုင်မှန်ယုံယုတ်ကိုတန်းထုတ်လို့ထင်ရှားစွာကပါလုံးမော်ကွန်းရွှေပိုင်မှန်နေဝင်းတူရကန်၌ဘေပူရာနိ ပေးစာဟောင်းမှတောင်းရှိမညွန့်ဟုဖြစ်ကြခဲ့ပါသည်နေမင်းပုံကိုခြေတော်ရပုံတွင်ရှေးကမြင်းရုပ်ဖြင့်ပြသခဲ့ကြသည်ကုန်းပေါင်ခေတွင်နေပုံကိုဥတောင်းရုပ်ဖြင့်သာပြသခဲ့သည်နေမင်းကိုဥတောင်းရုပ်ဖြင့်ဖော်ပြခြင်းသည်မမှန်ကန်ကြောင့်စာပေများတွင်တွေ့ရတော်လဲအများသိစေရန်နဲ့နှောင်းခေလူငယ်များနှောင်းခေလူငယ်များသည်ပကံခေပုံတော်ခြေတော်ရနှင့် ကွဲပြားစီရန်စာရေးသူကပုံတော်ထိမ့်မှခြေတော်ရတွင်နေမင်းပုံကိုဦးတောင်းရုပ်ဖြင့်ဖော်ပြထားပါသည်ခြေတော်ရတရားရှိခွက်ကိုရှင်းလင်းရှင်းရလျင်စာအုပ်တအုပ်ထွက်လာမည်ဖြစ်၍အကျဉ်းများသာဖော်ပြလင်ရပါတော်သည်
อีลักษณะดอที่อาเชกวดีดูค่ะอปองมาเกินเลยเช่นแต่ที่อามาลมยาวเช่นเนี่ยแล้วก็ตัวบ่ายอัตราอัตราเพื่อเช่นดูโก้พบยาเช่นพิบัติอิมิงลาชิดดอที่อาเชกวดลักษณะดอโก้ผู้มีเช่นเพียงยงจีกู้กวดดูดีก็มีดอกุดอโจโก้เป็นมีพิบัติลักษณะดอที่อาเชกวดโก้เชื่อมาเอามาสาบีเหตุใดอย่างใดที่แหลมะในไอโม ตรงสลับแปลงลีเลยตรงสิงห์อุซาแปลงเฉาะทมิบเวคงอิมยิมเชชุนดองชุนดองเลนเนกูจะแตะตะเซตะกาไดสติทีพิวสนิตันเลสตงทันเยทันเยเยสลีอุดามีเยสงาสามีเยเยเสฉะติงเจ สักคนประมาณสักสิบต่อไปสักคนมูลีบันไซนั่นเสียจานโยนั่นเสียเด็กจานีนั่นเสียเนปรมาจานั่นเสียโตจ้าพิวนั่นเสียลีจ้าปงนายนั่นเสียงาฮีพีโอนั่นเสียเช้าฮีพีพลานั่นเสียควินตมุทยานั่นเสียเชสเจ้าวลาดองนั่นเสียโกฮีโมเอนาดองตรงเสียเมรุดองตรงเสียเด็กนีตรงเสียเนละ ต้องเสด็จในแค่ตายามะต้องเสด็จต้องเสงาต้องเสด็จต้องเสด็จคุณจุนจีลีจันต้องเสด็จจงเงินนัดท้องต้องเสด็จกูเสด็จวลามีลีเซคิวตินฟิวลีเซติช่วยช่วยงาช่วยงาจินอโศลีเซนิเสด็จลันนิลีเซตองลีเซลีลีเซงาลีเซจอลีเซคุณลีเซชิลีเซกูตีดาคนเดิม งาเซงาเซติงาเซเนงาเซโตงาเซลีงาเซงางาเซเฉาะตองซิงคนละแท้งาเซคงงาเซชิงาเซโกเฉาเซเฉาเซติเฉาเซเนเฉาเซโตเยเอ็นจีคนละเอเฉาเซลีกะโลมีเฉาเซงามีเฉามีเฉาเซเฉาตะคงตะคงกุกกาเฉาเซคงชิแทนซิงเฉาเซชิกีลาตาตองเฉาเซโกเชนติมีคนละเซจามี คนเสด็จวลาหะวลาหะกะมีตรงเสด็จของสอรี่คนเสด็จนี้อุโบตถะสิคนเสด็จตรงนาคามีคนเสด็จลีเฮนตามีคนเสงาอุตบะนวามีคนเสด็จเฉาะเอยาวนะสิมีคนเสด็จของเชมการะ คนเสกโกนวตาอเมชิเซกินเนียชิเซติกินเนียชิเซเนกระไวเงมีชิเซตงอุดังเงมีชิเซลีจูจังเงชิเซงาสักกวังเงชิเซเฉาะจีวโซเงชิเซควินชิเซชิชิเซโกโกเซโกเซติโกเซเนนบีเฉาแท้ กูเสตตงมาเดียเสียทีพิมาเสจชาวปงเชมหาราชตาระเสียรอมูเสและขณะพยาชิโคลิงกาจีอดังมติเจสุชิติมุนีเดจักกรมะเมอิบาระเนจอพยาโดนัยทรัมป์ปอเจลิเดียชิโกซีเซกังทรีเลเลยีแอชีทรีอาซาเลมาอีมอ อาจารย์ปุ่นเชะสลับแบบมวยเลยยี่เลยยี่ตรงสิลาดินเฉินเฉินอุซอกแบงกาซาติมะเกวทำไมเวดีฮะชิตรันเชนดาวยอมมอบจะแตะอัตรามิงเคยคนอัดใจเนะอภัยทีผิวอดูตันเลยแทนเยแย่แทนเยแทนเยแย่วันแต่แค่เดจ้าอุดามีเยติงเชะเดจ้า พระมียาอย่างไพ่ตะไบปันไซจุนัยเมียเปิดหลาตรทางาบ้าจามโยฮีโอพลาทูชาตะโมเดียสัจจาวลาตะแดนฮีมะแวมเยโมโทโทนีละนักแค่สาตาทิปะลีคุสปูดีปะจะมาอุดระอุประกอรีตะลีแอมเพจ้วงเงินนัดเท้าปงเกาเลียงวิมสัจจามีเนคยุติมผิวสวด งาเจ็บปวดสะจ้าตีดาคนอาจารย์แต่เดียนแต่เมียวตองซิงคนอาจารย์เจนเจนเมียงไข่
ခုနအိမ်တသုံးဂလုံတစ်ချောင်းမိချောင်းရေတာကောက်ကာတခွန်မင်းတန်တန်လင်းမယွင်းတတိတာမီလေငါတာမီလေတာကေလာဘတ်ပထတီဟာကြမြင်စင်စင်မင်းမြက်စွာဥဒံပါတထရင်မွန်းစက်တန်တချာနဂါဝမ်းပဲမကွဲတူမကွဲတူกว่าဩတပမကြံအေယဝံမခရာထူဆန်းအံ့ဖွယ်တင့်တယ်လာထွေရွှေလျံရွှေလီလျံဝါညနာလေးပါနွားသားမိစေအဖြစ်များစွာခိုင်တရားခိုင်နီတူပီကရဝိုက်ဖိုက်ဖိုက်တောင်းတော့ဥတောင်းကျိုးချာတန်တာစကဝဲငှက်ဤအမျိုးဇီဝဇိုးအစုံချောပုံနဲ့ရွာစကမာနဲ့စကမာနဲ့ဂျမာနဲ့ရဲ့16ထက်ကစိဆက်မကျွင်ခပင်းများစွာရန်စကားနဲ့စကြချေမွန်းတင့်တယ်ဟန်ကိုထက်ဆွန်မို့ဖြာတကြပြမရေးထူလာသည်ဘယ်မှတမအတူရချိန်အတမအတမသုံးလူချာဤယရနာထွန်းဝင်းညီရှင်းစင်တန်အကန့်တထောင်ရွှေရောင်ချေကတန်တာအကွက်ထက်လျက်ညာကောင်းပုံကောင်းပြုပြက်ခြေတော်ဆက်ကိုစုံမဲ့မြန်တို့ရှစ်ခိုးရှစ်လင်ခိုးသည်ကောင်းကျိုးလင်စောပြည်စီတော်ပုံတောင်တောင်ပေါ်ဖရာပွဲကိုနေ့စဉ်တဆောင်းမုံလာပြည့်နေ့တွင်ကျင်းပရန်1364ခုနှစ်မှစပြီးစာရေးသူဦးစီးပြီးစတင်ကျင်းပပြီးခဲ့သည်ကြောချောင်းရွာများစူးစီးစုပေါင်းကျင်းပနေသည်တတရအကျဉ်းကျင်းပခဲ့ပြီးဖြစ်ပါသည်နာစီမိခကြတဲ့သူတို့ကြောက်ချင်းစီကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။နောက်လာမယ့်အပိုင်းဆက်များကိုလည်းစောင့်မျှော်နာစီပေးကြပါအောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်။